အလုံးမင်္ဂလာပါရှင်ဒီနေ့မနေ့ကတင်ဆက်ပေးမိမဲ့စဏ္ဍန်လေးကတော့စာရေးသူဖိုးကျော်ရေးထားတဲ့ကြာဘလု့နဲ့တော်ကြီးဝင်ကဗျာရဲ့ပထမပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါရဲ့မောက်ဆူကြီးဦးအထော်အိယာနူလိုက်ညစီနှလုံးသားမပွင့်သေးဒီနေ့ဘေတော်ဘေတောင်ဖေနီယာဖေရီတာအမဲဖြစ်ထွက်ရရင်ကောင်းမလဲဆိုတဲ့အတွေးကိုတွေးရင်းအိယာရဲမိန်းနေလေတစ်တက်လုံးအမဲသားကောင်တွေတက်ဖြက်လာသူအိမ်မထင်းမှလည်းသားကောင်တွေနဲ့သာ ကျေးလွန်ရင်လုံထွေးတပ်ပုတ်လာသူဖြစ်လေရဲ့ဒါကြောင့်အခုအိတ်ရနှိုးလာတဲ့အခါမှာလဲတာကောက်တို့တက်ဖြတ်ဖို့ပဲပထမအာယုံနဲ့ဝင်လာတယ်။နေထွက်တပြူမှာသူအိတ်ရထလာတယ်။သူတို့ရဲ့ရွာတောင်ကြီးတိတ်မှာနေရောက်ကြီးပြပြလမ်းမြင်နေရတယ်။သူမိမတဲသက်တာအင်းရှိမှာစံပြနေရတယ်။မျက်နှာတည်နေစင်မှာရွာတောင်ကြီးအထက်ကကြီးတကာဟောက်တံကြားလိုက်ရတယ်။ဒီစီဟောက်နေရ တဲ့တောင်ကြောပါလေလို့ထိတ်စာစူးစမ်းလိုက်တယ်။တောင်ကြောနဲ့မုံစုပိပီနေရသေးတာကိုချက်ချင်းခတ်မှန်းလိုက်တယ်။ဒီမင်းတော်နေနေရောငါထောင်ချောက်တွေတ ्वा ကြည့်တ ्वा ဖြုတ်เสียရရှိသေးတယ်။နေ့ညချာမှငါနဲ့တွေ့ရပါဘောလို့တွေးတော့ပြီးတော့ဥအပ်ထော်ရဲ့မျက်နှာမှာပြုံးဖြည့်ပြည့်ဖြစ်လာတယ်။ညာသူ့ထောက်ကြောင်မှမိလို့ရတဲ့ဝက်ပေါက်လေးတကာကိုမင်းနဲ့ကားစီဝါစီမှတ ्वा ဖြက်အောင်အောင်ဥအပ်ထော်ပြန်လာတယ်။အချိန်မှနေမွန်းတည့်နေပြီ။ ညနေကြည်လိုက်တော့ရှိသေးတယ်။သူအံရောရောက်ချင်းသူတာညကိုရှာကြည့်တယ်။စညတာအငဲနှကောင်းမတွေ့ရဘီ။စ၄ညတာအကြီးကောင်းမတွေ့ရ။ပေပဲထွက်သွားလဲလို့မိတော့သူတာအငဲကွာ။တခုတမိုင်းနဲ့လိုက်သွားတဲ့အဖေ။ညနေကြာကြည်သွားပြရမယ်လို့ငါထေချာမလာခရနဲ။မင်းဟာမဟန်တားလာဘူးလား။ တတော်ကြုတ်ပြောလို <c oughs> ့ရတာမဟုတ်ဘူးရွာရဲတောရင်မုံဆူလေးမုံဆူလေးလို့လူတွေခေါ်ရှက်တယ်သူကြီးလိုင်းမုံဆူမလို့ဘူးတခုတ်တမပဲလုပ်မယ်လို့ကြုတ်ခုပြောပြောနေ啊တတော်ဒါကြောက်လို့မပြောရဲ啊သူตาငယ်ရတော့အဲ့လိုမဟုတ်သူထောင်းကြောက်တဲမှာဝတ်တုသရိုက်ဆန်တွေမိနေရင်အငယ်កောင်လို့အဖေးဖွတ်ကြီးမိနေပြီဗျာလို့ဝမ်းတာအရအောင်မပြောတတ်မိနေသရိုက်ဆန်မဲကောင်တို့တွေ့ရေးစိုက်ကြပြီတော့မှင်တက်မိနေရဲ့ ထိုးကတက်မှာဆိုမှထိုးတတ်တတ်တဲ့ကာအငေကောင်ကတော့သူ့တွေ့အပြိပါတယ်ဦးအပ်တော်ကတော့အလွန်အားရပြည်တည်ဖြစ်နေရယ်ជីလိုက်သူ့လိုပဲရွာမုတ်စိုးကြော်ရည်ဖြစ်လာမဲ့တာတရွာလုံးတစ်နယ်လုံးကအကူအားထာရမယ်တာတည့်ရဲ့ဖြည့်ရယ်တတိတွေ့နဲ့ပြေးဆောင်နေတာတားကောင်လိုက်ခောင်းရယ်နှစ်ခါမပြောရတဲ့တာအကြီးကောင်ကတော့လူပြော့လူညံတော်ထမင်းစားမယ်မဟုတ်လားသူမိမအတန်ကြောက်အတွေးပြတ်သွားတယ် ငါတမင်မဆလို့ခြိစာမှာလားဟာတမင်စာပြရဲ့အထီဥအပ်ထော်မဟုတ်ဆိုရင်သူတားရောဒေါသမပြေတည်ခူကောင်ဘယ်မှမသွားနိုင်တော့နေနေစာမှာကညင်ချောင်းပတ်ခြိသွားပြရမယ်ခုငါတရိပ်အိတ်လာအောင်မကြလားမဟုတ်သိုးတငါအလုပ်ကိုဝါဒနာပါတယ်သူတားငယ်မှာသူ့အဖေနဲ့လာရမယ်ဆိုတာကြောင့်ဝမ်းတာနေရယ်ဥအပ်ထော်လို့တားပါနေတာကညင်ဆန်ပောက်ပတ်ခြိပြစ်ထွက်လာတယ်ဥအပ်ထော်ရဲ့ပခုံးဘက်မှာ သူရဲ့လက်ဆဲတော်လေးပါတယ်ဆယ်နှစ်လောက်သူတောင်းငယ်လက်ထဲမှာတော့လူရမယ်ရလှမ်းရှီတခြားကညင်စနားရောက်တဲ့အခါမှာဥအပ်တော်ဟာသူတောင်းငယ်ကိုဖတ်မောက်ဖတ်စုပ်ခိုင်းတယ်ထိုအံကိုတောင်းငယ်နဲ့ကိုင်းနေတယ်ခြေမတွေကြာရင်တောင်းငယ်အထင်းနဲ့တောင်းငယ်စိတ်မိခင်စိတ်နဲ့ချက်ချင်းကောက်ပျေးလာတယ်ဒါမှမဟုတ်ဆိုဥအပ်တော်လဲချက်ကောင်းကိုရွေးပြစ်တယ်ဥအပ်တော်ဟာသူတောင်းငယ်ကို စံတေ example, ာက်ပင် himself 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 himself. Like ားရှိကြောက်တုံးကူကြမှာနေရချပိတ်လိုက်တယ်။သူကတော့သူသားနဲ့မနှီးမရောရနေစောက်နေတယ်။သူသားကပြတ်မှုဖတ်ဆုပ်နေတဲ့အောင်နားထောင်ရင်ဥအပ်ထော်ရှောက်ပွေကြည့်နေတယ်။အရင်အရင်နည်းတွေကဖတ်မှုတန်နေစာရင်ဒီနေ့သူသားကဖတ်မှုတန်မှာပူပြီးကြီးငယ်တကောင်အမိပြောင်းအောင်မိနေတဲ့နဲ့ပူတူလိုက်တယ်။ဒါကြောင့်သူသားငယ်အတန်တုမှာတတိယရဲတူနေပါမယ်။ ခုထိជីမ འི་ တကောင်ကောင်မပေါ်လာတော့ဥအထော်စိတ်တူချင်းလာတယ်။ခုထိပေါ်မလာဘူးထောင်းရင်အန်တရရဲ့တဆောင်းတခုသူ့ตาဖတ်မုံနေအောင်ဥအထော်အထိတ်တလန်လမ်းကြည့်လိုက်တယ်။အေယာမကြားရိုက်တကောင်ပါသူ့ตาကို까요က်တက်လိုက်ပြီးသူ့သားငယ်ခမယာအမလေးလို့တော့မှစုံးအောင်မတားနိုင်နိုင်ရှာအမဲမနဲ့မှာသူ့ကြားခဲ့ရတဲ့ជីမရဲ့သားခေါင်မြေရောက်တယ်မှာကြားရောက်လာကြတော့တောင်းငယ်ကိုခေါ်ပြီးတော်ပြောင်ပြိဘူးဆိုတော့သူ့တတိမထာ အကူတူသားငယ်ကជីငဲမြီတဲ့အတုလုတ်တဲ့အခါမှာကြားရជីငဲအမတ်နဲ့တူတာကို깟တော့ပါပဲ။ဥအထော်မောက်ဆိုးရသွေးဥတွေနဲ့လန့်အောင်ပြီးတော့တူသားငယ်ကို깟ချီထွက်ပြေးသွားတယ်။ရိုးမကြ아요။သူ့ရဲ့လီနဲ့လှမ်းပြဖို့ယူရသေးတယ်။သို့တော့ကြားနေသားငယ်မှာလုံထွေးနေရကြောင့်မပြည့်ရ။သူပြက်လိုက်ရင်တောင်းငယ်ကိုထိမှဆိုးရတယ်။မောက်ဆိုးရအဲ့တော်တော့သတိရှိတယ်။ဒါကြောင့်အော်ဟစ်ငိုယိုပြီးကြိုင်းနောက်ကိုပြေးလိုက်နေတယ်။သို့တော့ တော်တောင်ခင်လာရတဲ့မှာလူသားတွေထက်ဆယ်ပြန်ဆယ်ဆသိမြင်လာရဲ့ကြားနောက်ကိုဥအထော်ရင်ပြေးလိုက်နိုင်မိမယ်နှစ်တောင်ကြည့်ပကရေခဲ깨တဲ့တွင်ကိုညစဉ်လိုလိုကြားလာရတယ်။တဆောင်းလုံးရေခဲမြဖြစ်နေတဲ့ရေခဲချောင်းတွေလည်းရှည်စည်းဆပြူလာပြီရေခဲပြိုကျင်ရောက်ပြီဆိုရင်အရှိပြားနေမုန်ဆူးကြီးတွေကကတိုးလိုက်ထွက်တတ်ကြတယ်။မုန်ဆိုးကြီးဖွင့်ကောအား လນະဂရိယာအပြေးဆုံးနဲ့กระโดလိုက်ဖို့ဝင်ပလီချောင်ဝံပထွက်လာတယ်။သူဟာဝင်ပလီချောင်ဝံပမှာနှိစနစ်တိုင်းกระโดလိုက်နေကြဖြစ်လေရဲ့။ပုံကောဟာတတောင်တတောင်ဆင်းနဲ့ခྱི་ချံကိုနှင်လာတယ်။ဝင်ပလီချောင်ဝံကိုရောက်ဖို့အတွက်လန်ခေးမှတညာဧိတ်ခေရတယ်။ဒီနေ့ညနေမှာတော့ဝေးတိမြင့်ခေါင်နဲ့ရှီခဲတောက်ချင်ရှင်ဝင်ပလီချောင်ဝံကိုသူရောက်လာတယ်။ဂူကရောက်တဲ့အခါမှာခြေလန့်ကိုရက်လိုက်တယ်။ တရိဆန်ရဲ့ခြေတဲလက်တဲခွာရရီကိုကြည်ရယ်ဂူရီရဲ့အတန်တွေကိုနားဆင်တယ်ဝင်ပလွေနဲ့ဝဝုံအုပ်တွေရှိနေရင်သူတို့ရဲ့အသက်ရှူတဲ့တကောင်နဲ့တကောင်ရှန်ဆောင်မှန်ဖြစ်တဲ့ကြည်စေကစားနေတယ်ခလေးရိအစာတောင်းတဲ့နှူးလူစုတဲ့မဲမဲအိုဟိတန်ကဂူပေါဝါကိုကြားရတယ်အခုတော့ဘာတမ်းမှမကြားရထို့နောက်ထင်းယူတာမိတုတ်တဆောက်လက်ထဲဆွဲကံပြီးတော့ဘွန်ကောကဂူလေးဝင်လာတယ် session mini ne thin shu si mi taw tan ne tu tue che lan a ku de tu yue yue lan lar pon go a i ku lan gao nei ma ta la ko ta de nei bi ka do lai ya ma mho pa la ku wa ne a pyin ba ko pon go hlan chi lai de ta pyin ta chat ko cha lai de di tai so yin ni ma pwe ba au ma la di nei ka do lai ma twat pye ba ma la lo sai nyet twar de di lo ta nne au mu chou nei win bley chai wan de le ba ku do gao ma la ma ma ho ဝင်ပလွေချောင်းဝံပေါ်နေရောင်ခြည်တန်းတွေထိုးကျစာပြုတ်ချိန်မှာဖုန်ကောမနက်စာစားပြီးသွားတယ်။လေးနဲ့မြားပုတ်လွှဲပြီးကုရေရထွက်လာတယ်။ရှေကဲပြင်းမော်လျှောက်သွားနေရဲ့ဖုန်ကောရဲ့ချည်လန်တွေကဝင်ပလွေရဲ့ခုတ်ပုံရိုင်းတွေกระดูกကောက်တွေနဲ့အပြိုင်တော်လတ်လာတယ်။ရှေကဲမို့တွေပေါက်တက်တဲ့ထင်းရှူထော့စင်နာကိုရှောက်လာတယ်။ရှေကဲတော့နဲ့ရှေကဲလွင်မြေတကျော်ပေါ်ရှမ်းရှမ်းထနေတဲ့နေရောင်ခြည်ဟာရုတ်တရက်ပျောက်ကွယ်သွားတယ်။ အချိန်မှာနေမွန်တိမ်စာနေရောက်ကြီးအောက်ောက်စာချိန်မှာနေရောက်ကြီးရုတ်တရက်ပျောက်သွားတော့ဖွံကောကောင်းငင်မောင်မောကြည့်လိုက်တယ်။တိမ်မဲနှင်းခဲ့တဲ့အော်ဟာမြောက်ယက်ကနေတောင်ဘက်ကိုပြန်တန်းသွားတယ်။တိမ်မဲနှင်းခဲ့တွေဟာမြင်မားဝိသိတဲ့တောင်ဘက်ရှိရေကဲတော်နယ်တခုနဲ့ဝင်းဆောင်ပြီးပြိုကွဲပြန့်ချသွားတယ်။စူးစူးရဲမဟုတ်ပေမဲ့နေလုံးလေးကိုကောင်းငင်မောင်မြင်လာကြဖွံကောဆက်ထွက်လာတယ်။ကြောက်ဆောင်တခုကို꿰လိုက်စဉ် ခရီးကဘလို့ဖြစ်ပြီတေးပြည့်ရှင်မြပြေးလာမှမကြည့်ရဲဝဝုန်အောင် ਨੇ ပပင်းတူတော့တယ်ဘဝုန်အောင်ကသူ့ဝမ်းက ਾਇ င်တော့ချက်ချင်းအယူတခြားအတာခြားဖြစ်အောင်နေမကစစ်စစ်ညက်ကြည့်ပြီးတော့သေသွားနိုင်တယ်ဘဝုန်အောင်ပုံမြင်ဝိုးဝိုးရရှောင်ပြေးတတ်ကြတယ်ဘွန်ကောကငါတို့ဝဝုန်စာဖြစ်ပြီလို့ကြောက်ရွံ့ပြီးဟေးခနဲ့အတန်ထွက်သွားတယ်သို့တော့ဒီလောက်စိုးဝါနေဝဝုန်ကြီးဗျာသူ့အမြင်မြင်ပေမဲ့လုံးဝ깟တတ်မသွား ဖွန်ကောလန်ရှေ့ဆက်မသွားရပဲဘိုးဘုံအုတ်ကြီးပြေးလာရအနှောင်မြောက်ဖတ်ဖို့လှမ်းကြည့်လိုက်တယ်ဒုတိယအကြိမ်လန့်ဖြတ်ပြီးဟိုင်းဆိုတဲ့အသံအားဖွန်ကောပစကထွက်သွားလိုက်တယ်။စစောရေခဲပြင်းပမာနေရောက်ကြည့်ကြွေပြောက်သွားလိုက်နေရောက်ကြည့်ပြန်လည်လာနိုင်ဖြစ်နေတာတန်တရကြီးပါလားဖွန်ကောသဘောပေါက်သွားတယ်ခန္ဓာဝဝုံကြီးဝင်နေတူသူ့ရဲ့စကန်းကူလန်ကောင်းရှိရအောင်တည်ပြေရှင်ပြေးလာခဲ့ရတယ်သူ့နောက်မှာတဝီဝီတရှဲရှဲအော်ဟစ်ပြီး သေးမင်းနှင်းမောင်နိုင်ရအပြေးလိုက်လာတယ်။အနှောင်းမြောက်ဖက်ရေခဲတောင်တွေပေါ်ကအလုံးလိုက်အခဲလိုက်လိမ့်ဆင်းလာတဲ့နှင်းခဲနှင်းမဲတွေကြောင့်ဝင်ပွေလေ chainId ဝါရချက်ချင်းမှောင်နေမယ်ပဲဖြစ်သွားလေရဲ့။တေးပြေးရှင်ပြပြေးလိုက်ဖွုံကောဟာကုစကန်းနဲ့ပြေးဝင်ကုပုံးလာရတယ်။သူကူရဲရောက်တာနဲ့မရှိမနာမှပဲနှင်းသီးရေခဲတွေကဂူဝရဲကိုကြားလာတယ်။သူငံ့မြင်ပြီးသူကူသူရင်သွားစဉ်သူဖြတ်ခနဲလန့်လို့သွားတယ်။သူကြားလို့တရေးဆန်တကားပဲ။ ရှမ်းရှာတယ်လားလို့ညလုံးဖွင့်ကြည့်လိုက်တယ်။ဖွန်ကောတုံးလို့သွားတယ်။จ้ายတကားวะ तू နဲ့ပီးချင်းရှင်မီးလာလုံးနေတယ်ဘယ်လိုလုပ်ရမလဲ။ထိုစဉ်သူ့အဖေမုံဆိုရင်ဘာလူပြောခဲ့တဲ့စကားသတိရလိုက်တယ်။တာจ้าနဲ့ရင်ဆိုင်ရင်းဘာမှမကြောက်နဲ့။ကြောက်ခဲ့တဲ့လောက်ကိုနေပြလိုက်။จ้าဟာလူရရန်မပြုတ်ရင်လူရရန်ပြုတ်ခဲ့တယ်။ပေးအစာဝလာจ้า အချာဒရိစန်ညိုအကြောင်းမဲ့ကြိုက်တဲ့ရုံထုံးစံမရှိဘူးအခုဘယ်ရဘီလိုယောက်လာမှမတီးရဲဂျိုင်းနဲ့ तू ကမီးလုံနေတာဖွင့်ကောလည်းလုံးဝမလှရယ်ဒီဂျိုင်းကဘီလိုယောက်လာပါလေလို့တွေးနေလီရေနှင်းမုန်တိုင်းမှာလည်းပိုးပြီးသဲထန်လာတယ်။ဂျိုင်းမီးလုံနေတာမနာလို့စရာကောင်းလာတယ်။သူ့လည်းဖုတ်လေငပိရှိရေလိုတော့ဂျာရမတင်ညနေစောင်းတော့ဖွင့်ကောထမင်းစားလာတယ်။သူ့တော့ဂျာอยู่ကြောက်လို့မထိုင်။ ဒီလိုနဲ့ညှဉ်းနှဲ့လာတယ်။ဖွုံကော ng ိုက်လာလို့မီးလုံနဲ့จานနဲ့တိုင်မြင်จ้าရရင်းရှာတယ်။ထို့ကသူ့နဲ့ जा 베진껏ပြီးတော့မီးလုံနေရပါလားဆိုတော့ဖွုံကောတတိယပဲတိမ်ငုတ်တူလိုညྙྙင်းနေလိုက်ရတယ်။ဖွုံကောနဲ့จ้ายမှာတညလုံးဖွုံကော ng ိုက်မြင်လာလို့จ้าอยู่တိုင်မိလိုက်အင်း ng ိုက်ပြီးသူ့တိုက်ရမလားလို့จ้าရဒေါသဖြင့်မန့်ပြလိုက်နဲ့မိုးလင်းပါအောင်ယောက်လာတယ်။ ဝင်ပလိတကောင်ရဲ့ဦးတန်ကိုအပြင်းအကြားလိုက်ရတယ်။မကြခင်နှင်းမုံနိုင်ဆဲတော့မယ်ဆိုရထိတ်မှတ်ပဲ။မိုးလင်းလို့မုံနိုင်ဆဲတော့တဲ့အခါမှာဖွံကော့စုရည်နဲ့ကြားအိမ်မှာဖွံကော့ကူရေဟာသူ့အလိုလိုထွက်သွားလိုက်တယ်။အုတ်ရှိကောင်ရွာမှာညနွားတကောင်တမန်ကြားကြိုက်သွားပြန်ပြီတဲ့။မနက်မိုးလင်းလာတဲ့ပြိုင်နဲ့တင်းစိုးကတော့ရွှာရိုးကိုပေါရောက်နေရတယ်။အမှန်တော့ဒီတဲ့ကမစမ်းကုတတော်နေစင်လိုလို တရွာမဟုတ်တရွာမှာနွားတစ်ကောင်တမန်စာ깟ပြီးဆွေတဲ့ရင်ကိုကြားနေရတယ်။ကြားစိုးရိတောင်းကျင့်တဲ့1ဒေါ်လာအခုပြဒေါ်လာအထီရောက်လာတယ်။တမန်စာဆိုတာလူအဖြစ်သွားတဲ့ကြားလူစိတ်နဲ့ကြားကိုဖြစ်နေတယ်။ဒါကြောင့်ကြားဖက်နေကြမှုဆူးကြော်ရွာအခုအခါလက်မိုင်းစားရမလို့အရှုံးပေးရမလို့ဖြစ်နေတယ်။ကြားကိုမခံမင်းနိုင်ဖြစ်နေတော့မောက်ဆူးကြော်ရင်ဥပါဝို့ဖြစ်လေရဲ့။ဥပါဝို့မှာဒီနေ့တော့ဝိုင်းမှာနေမနေလိုက်အောင် ခုဟိုကြောတယ်နေ့စနေတိုင်းကြာတောင်းချက်မျိုးနှိမ့်နေကြာဒီနှစ်ဒီကြာစုနေကြာမှာပဲទូလက်កលុតွားរဲဆိုရင်ទូនាមេចਾတော့មេទូនាមេចਾកលូចਾရဲនាមេអាពូតတ်ឡារဲតមែនចਾရဲអធូចោសោអាទូកៃតတ်សាតោដល់រဲចွှឿណွားរីស៊ីណៅតတ်តកាឡាមសាជិនមេសាជွင်းសាចិនស៊ីបៀនលេមឡាវេណៅតានីអាណៅតတ်តកាកងកងសាតោដល់រဲតាទេមេតាចោមូស៊ូចောយីឧបោវមា တဲ့င်းကြတိုင်းရွာစဉ်လိုက်နေရမောနေပြီ။အီရွာကိုဥပါကိုယောက်လာပဲ။နောက်တနည်းမနဲ့မှာနောက်တဲ့ရွာမှာကျင်းနွားတကောင်ကသမန်း जा ကို깟ပြဲပြီလို့ကြားရတဲ့တယ်။တိုးတော့ဥပါကတော့လုံးဝအလျှော့မပေး။သမန်း जा ကိုအညိုအတီကြီးစွာနဲ့လိုက်ရှာတယ်။ဥပါကဒီနည်းမနဲ့မှာတော့သမန်း जा ကို깟သွားတဲ့အတိုင်းမကြားရပဲသမန်း जाए ခြေရာတွေးကြအောင်ပဲ။ခိုင်းတော့ရွာကကြားရတယ်။ရွာလူကြီးကသမန်း जा ခြေရာတွေးခဲ့တယ်ဆိုသူနဲ့ဥပါကိုပေးတွေ့တယ်။ ဦးပါဟုလဲဥလူမောင်ပြတဲ့တမန်ကြကြီးအားထိတ်စာလိုက်လာတယ်။ကြားရဲ့အလှရအနံ့ကိုခံမနေ။ချက်ချင်းရွာကိုပြန်ပြီးဝါထောင်းကြကြီးတို့ရွာသားတွေအခုညီနဲ့အပြေးလုတယ်။နေမညိုခင်ထူဝါထောင်းကြကြီးကိုရွာပြင်တောဆက်ထုတ်ကြတယ်။သူ့နောက်မှာဝါထောင်းကြကြီးထန်းလာသူ၄ယောက်အပြင်တနှစ်သားနှွားလေးတကောင်ကိုကျူတန်းနဲ့ဆွဲခေါ်လာသူရွာသားတစ်ယောက်လည်းပါလာတယ်။တော်ရက်ရောက်လာတဲ့အခါမှာဝါထောင်းကြကိုဥပါဝဥဆောင်မိထောင်းနေ။ ထောင်ချောက်တဲ့ကိုနွားလေးကိုထိတ်လိုက်ကြတယ်။တကားအတွင်မရှိကျမ်းပြင်ကိုနွားလေးနှင်းလိုက်တာနဲ့တပြိုင်နက်အသေးခလုတ်ပြုတ်ပြီး Chain ကနေတကားပိတ်သွားတယ်။နွားလေးထောင်ချောက်ထဲကမထွက်နိုင်တော့ဘူး။ဒီနွားလေးထောင်ချောက်ထဲကလွတ်ဖို့မှာတစ်ဖက်အခန်းထဲကိုကြားဝင်နေပြီးအလေးရုံးခလုတ်ရွေ့သွားပြီးကြားဝင်တကားပိတ်သွားမှာအလွန်လူလွတ်သွားမှာဖြစ်လေရဲ့။ဥပါကိုဥဆောင်ပြီးနွားလေးကိုထောင်ချောက်ထဲទွင်းကြတယ်။ဥပါကိုတွတ်ထားတဲ့အတိုင်းပဲ ညာနွားတကောင်တလေးမှာမကတ်ရတဲ့တမန်ကြာရ။ဣတော်ဝုံးကျင်မှာရှိနေတည်တယ်။ဒါကြောင့်နွားလေ व, းအော်မြည်တဲ့ကြာတော့မှောင်အောင်မဆောက်နိုင်မယ်ချက်ချင်းပြေးထလာတယ်။ဥပါဦးနဲ့တို့ကရွာတိုင်းငါးရအောင်မာတမန်ကြာလို့ဆိုရင်၉တောင်ကြာရုပ်စိုက်ကြည့်ပြီးအသက်ရှူဖို့တောင်မေ့ထားကြတယ်။တမန်ကြာရထောင်ချောက်တည်းကနွားလေးကိုအမလို့အမရကြည်ပြီးထောင်ချောက်ဝလုံးအကာရံတွေကိုပြေးခိုက်တယ်ဆွဲခါတယ်။သို့တော့ အခန့်အခန့်လေးငါးနဲ့တုတ်ချီထားတဲ့ဝင်းပိတ်တင်းဝါအရင်ပိုင်းတွင်မှာလာကြုံးမြီတမ်းပဲပေါ်လာတယ်။ကြားဆွေရလုံးဝမတူနိုင်။ထောင်ချောက်ရှိဘက်ကဝင်ပောက်တပောက်ကိုတွေးသွားတဲ့သမန်းကြနွားလေးကိုကိုက်ဖို့ချက်ချင်းခုန်ဝင်လာတယ်။သမန်းကြထောင်ချောက်ကြမ်းခင်းပြင်နေလိုက်တာနဲ့မောင်းလက်လက်ကတဆောင်းဖြစ်သွားတယ်။သူ့အခါအလေးနဲ့ချိန်လာတဲ့နွားလေးရှိရဘက်ကတကားမှာအလူလူပွင့်သွားပြီးကြားရှိရဘက်ကတကားမှာ ချင်းကနေမိတယ်တဲ့တူလို့လို့ပြိတ်သွားလိုက်တယ်။နွားလေးအောင်ပြီရွာဘက်ကိုပြေးသွားလိုက်တယ်။ကြားရတော့ဝါထောင်းကြောင့်နဲ့မိနေပြီ။ထို့ခအူပါဝကကဲခဏလို့ပြောရင်တမန်ကြရော်မိနေပြီ။သူပင်မကစင်းကြတော့လို့ပြောလဲပြောစင်းလဲစင်းနဲ့မြေပြုံတူအရင်ရောက်သွားတယ်။ဦးထုံးလာမှာတဆီတူတဆီကောက်တမတစ်ယောက်ဖြစ်လီရယ်။အပတော်ရီမှာသူတဆီတူတဆီကောက်အလုပ်ကိုလုပ်လာတာနှစ်ပောင်း၂0ကြော်ပြီ။ ဒါကြောင့်လဲထုတ်ထုတ်လို့မှဥထုံးလာတော့သမင်းဆာရီတော်လိုဖြစ်နေပြီ။ဒီနေ့ဥထုံးလာတစ်ဆေးကိုကောက်ဖို့ထလာတယ်။သူခဏလာခဲ့တစ်ဆေးကန်ပောက်ခွက်တွေမှာနှစ်ရက်ခန့်ကြာသွားပြီဖြစ်លရာအခုဆိုရင်သူခဏလာခဲ့ပောက်ခွက်တိုင်းမှာတစ်ဆေးရည်တွေဟာနှစ်ချက်သားသုံးချက်သားရလောင်နေတယ်။ဒါကြောင့်ပလုတ်ကူလွေပြီးတစ်ဆေးကောက်ထွက်လာတယ်။ပလုတ်ဆိုတာတစ်ဆေးကောက်ခွက်ဖြစ်နေတယ်။နှီးကိုရက်ပြီးတစ်ဆေးနဲ့တရောခြိုင်လာတယ်။ အမြင့်တပိနဲ့လုံးပတ်တပိကွဲရှိတယ်။အပေါသေးပြီးအဝကျင်းနေ။ဥထုံးလာအပတော်တွေရောက်လာခြင်းမှာနှင်းမကွဲသေး။ပေါက်ခွက်တွေကသစီရီတွေပေါက်ခွက်တွေတုံထဲထူပေါက်ခွက်ကိုပြန်ခဲပြီးနောက်နေ့ကျရင်ထူခွက်ကိုပြန်လာကြောက်ရအောင်မယ်။ဒီလိုနဲ့ပေါက်ခွက်တစ်ခွက်ပြီးတစ်ခွက်သစီပင်တပိမီတပိန်ကူးလူသွားလာပြီးသစီကောက်နေတယ်။ထ াজা အောင်ဥထုံးလာရဲ့အပတော်တွေကပေါက်ခွက်ပိုင်းဆိုင်မှုမှာ900 600ရှိလေရ။ ຫນွေရင်းရກົຍောက်လာပြီ။ອປະລໍສີຕິດສີເປັນຫນွေແລະປွင့်ແລະປွင့်လာပြီ.ດັ່ງຈັກຕິດສີຮີອຖွက်ແລະເນລလာແດ່.ໂຕຕໍ່ອູ້ທຸນလာတော့ຍາດດັ່ງນັ້ນຕິດສີຮີວີໂຊຊາບັນສາໄລກောက်ນີແດ່.ຕະຫນွေလုံးຕິດສີກောက်ລູຍາຍເງິນມາ200,000ຊິຫາກໍປ ્યો ນີລີແດ່.ຕິດສີມີຕົມແຫະຕິດສີຮີໂບောက်ຂຶດແລະຕົ້ນໄທນີຊິນມາ.ໂຕຍ່ວຈောက်ຕົກູລູຕຽວນິນທັນຈາໄລດໍ.ປິ່ອໂຕນະຄອງແນວແລະຫນີຊຸຊຸອະເນດໂຕဝင်လာແດ່. သူဖြတ်ခနဲလှည့်ကြည့်လိုက်တော့အေယာမကြားရတဲ့ကောင်ကမှန်ဖီပြီးသူ့ခေါင်းအုပ်ကိုအားယူနေတယ်။ဥထွန်လာခေါင်းနှပန်ကြည့်သွားပြီးသူ့ကားမှာထိုးထားတဲ့ဓမတူဆွဲထုတ်ပြီးကြားယူရင်စားလိုက်တယ်။ကြားရဟင်းတဲ့တစ်ချက်ပြုတ်ပြီးရှုပ်ခနဲထားရလိုက်တယ်။ကြားအေးရဲ့မှာသူ့ထထတော်မြင်သွားတာကြ။ဥထွန်လာလန့်ဖြတ်ပြီး"ကူကြပါဦး။ကျုပ်ကိုကြားလိုက်နေပြီလို့တန်ကုန်အော်ဟစ်လိုက်လေ" ဦးထွန်းလိုင်ခုတ်ချာကြားရရဲ့လက်ရင်တစ်ဖက်ကိုခုတ်မိသွားတယ်။သို့တော့ကြားရရဲ့ဖြညာလက်နဲ့တစ်ဖက်ပုတ်ချလိုက်မှုကြောင့်ဦးထွန်းလိုင်ဓမတွေကလွင့်စင်သွားတယ်။ဦးထွန်းလခေါင်းထဲအကြံတစ်ခုပေါ်လာတယ်။လွှဲထားတဲ့ပလုတ်ဘူးထဲမှာသစီရီရှိနေတယ်။ကြားရရဲ့မျက်နှာကိုပလုတ်တွေကသစီရီနဲ့လှမ်းပက်လိုက်တယ်။ဦးထွန်းလကြားရကိုမျက်တောင်မခတ်စိုက်ကြည့်နေရတဲ့ပလုတ်ဘူးဖြုတ်လိုက်တယ်။ဦးထွန်းလကြားရရဲ့မျက်နှာကိုစီးပက်လိုက်တယ်။ သူကစူးစူးဝါအောင်ဝင်ပြီးဥတီရမယ်နောက်လှက်ပြေးလျော်တယ်။ကြားမျက်စီရဲသူသေးရင်ဝင်ပြီးမျက်စီကနေမှတည်းဥထွန်လာ။သူ့ဘက်ကြားရပြေးလာတာမြင်မိပေမဲ့ကြီးတခါမှမကြောက်တော့ဘူး။လိုရလိုကြအောင်မမြင်မဆန်နဲ့ပြေးလာတာဖြစ်တာကြောင့်ဓမ္မအောင်စုတ်ကံပြီးကြားရဲလည်းပင်ခုတ်ချလိုက်တယ်။ကြားရဲမချိမဆန့်အော်မြည်လိုက်တယ်မှာအပတော့တခုလုံးပဲတင်ပြန့်ပြီးဆူညံနေလေတယ် တာမာကဆင်းနေတာကလေးကသူ့အဖေနဲ့ကြွဲကြောင်နောက်လိုက်လောက်လာရ။အခုအခါမှာကြွဲကြောင်ကသုံးနှစ်ရှိပြီ။ဒီနေ့သစ်ခုတ်တဲ့ရင်မဲလုံးနဲ့ပတ်သက်တဲ့စကားကိုသူ့အဖေဦးတာမာကမှားတာခဲ့တယ်။ဒါမဲလုံးခယူးဆိုင်ကြည့်နော်။ခယူးတော်တဲ့ဟိုဘက်လောဝမကြောစီနဲ့ဟိုဘက်မှာသစ်ဆွဲလေတာတက်ကြည့်၍ပိုးတင်ကြည့်ပြီးရှိရယ်။သစ်ဆွဲကနေမှအနာတရမဖြစ်စေနဲ့ကြားလား။ သူ့အဖေပြောတဲ့မဲလုံးဆိုတာသူတို့ကျွဲအုပ်ထဲကကျွဲပေါက်တကောင်ဖြစ်လေတယ်။တာမောင်ចောင်းနေရတဲ့ကျွဲအုပ်ထဲမှာအထီးဆိုလို့မဲလုံးတကောင်ပဲရှိလေရယ်။ကြံ့၃កောင်ကကျွဲမာရည်ဝင်။မိုးနှောင်းကတကောင်တားပေါက်ထားပြီးကြံ့၂កောင်မှာဈီးနေဖြစ်လေတယ်။ဒီနေ့ကျွဲပေါက်တကောင်မှာဆက်ကဆိတ်ထားမင်းဆွေးမရအောင်မဲလုံးတကောင်နဲ့ကိုပဲအားထာရရယ်။မနစ်ကတော့ကျွဲမာတရှင်နဲ့မဲလုံးသဆွဲချင်တာခရရယ်။ ကျွဲမကြီးနာမုတ်တန်ကြရကြောင်းတာမောင်ရဲ့အကြီးဟာရှုပ်တဲ့ရဲ့ကျွဲတွေစီရောက်သွားတယ်။အထူးသဖြင့်မဲလုံကိုကယူးဆိုင်ကြည့်တယ်။နေညူသွားပြီးဖြစ်တာကြောင့်လေခွင်းထဲမှာဂျိုးငတ်တွေကြာစာပြူနေပြီ။ဂျိုးငတ်တို့တာမောင်ဟာလေခွားနဲ့အမိရဖြစ်ဖို့ချောင်းနေတယ်။ဂျိုးငတ်တကောင်ကိုပြစ်တော့မယ်လို့ခါကုံချောင်းနဲ့တာမောင်ဟာချက်ချင်းခါဆန့်ပြီးကျွဲအုပ်ရှိရာဘက်ကိုជីလိုက်တယ်။ကျွဲမကြီးတုံးကဟာတရှူးရှူးနာမုတ်ပြီး 팽진뿌다다ထုထူးစန်းစန်းမြင်လာရတယ်။따마오죄เจ้าလာတဲ့တန်တန်တရှာမှာဒီလို죄 तों က팽진뿌ကတ်ထားတာ။သကားမှမတွေ့ဘူး။따마오တန်တော်ဖြစ်သွားလေရဲ့။အခုမဲလုံးကပါနှာတရှူးရှူးမှုတ်ပြီးရှာဟောင်းရဲ့ချုံပုတ်ကိုလိုက်ခတ်ကုန်နေတယ်။죄မ아이တော့ကလေကွင်းရူးပြက်တဲ့ထွက်လာပြီမဲလုံးကတော့ရှာဟောင်းတော့စမှာဟိုအပင်ခက်ဒီအပင်ဝိနဲ့မယ်ရီဟန်ရီပြကောင်းနေရဲ့။ မေလုံဟေးမေပြကောင်းနေစဉ်ဝေါငကနေအော်မီလိုက်တဲ့ကြားဟင်းတိုင်ရေပေါ်လာတယ်။မေလုံလည်းဖုံးဆိုးရအောင်နဲ့ရရှုပ်တရက်လက်ပြီးကျွဲမကြီးရှိရာလေကွင်းရိုးပြတ်တဲ့ပြေးလာတယ်။မေလုံတော့အလိုက်လာတဲ့အေယာမကြားဟိတကောင်မြင်လာရတော့ตาမကျွဲမကြီးတုံကောင်ဖင်ကျင်းမှုထိုင်နေရတာကိုချက်ချင်းပြေးရောက်သွားတယ်။ပဇက်တဲ့ကလည်းကြားပြုတ်ကြားကြလို့အော်မီရတာဖြစ်သွားတယ်။ဖုံးဆိုးရအောင်နဲ့ကကြားလိုက်လို့လန့်ပြေးရဲ့မေလုံဟာ ကျဲမိုက်သွန်းကောင်လာရောက်တာနဲ့ကြားရုပ်ပြန်ခတ်တယ်ရုတ်တရက်ကြားရလေကျဲမိုက်သွန်းကောင်နဲ့မဲလုံးအနောက်ချက်ချင်းမကက်ရဲစက်သုံးနေတတပဲရှိသေးရဲ့တာမာမာလည်းကြောက်လက်တကြားနဲ့ကျဲမိုက်တကောင်ရဲ့ကိုယ်ပေါ်တက်ခွာစီတာတယ်ကျဲမိုက်သွန်းကောင်မှာအတွေ့အကြုံရှိပြီသားဖြစ်တာကြောင့်ဖိန်ချင်းပူးထားရင်လုံးဝမခွာပဲကောင်းတဆက်ဆက်ချူတရဲရဲနဲ့တာမာမာလည်းကျဲမိုက်တကောင်ရဲ့ကျောကုန်းပေါ်နဲ့ကြားပြုတ်ကြကြပါအောင်ဆိုလို့ အသက်ကိုအဟစ်နေရရွှာနဲ့ဝေးတာကြောင့်တာမောင်ရဲ့အကုဏီတောင်းတန်အောင်ဘသူမှမကြ။ကြားရလေကွန်းရုပ်ပြတဲ့မှာကျွဲရုပ်ဘလို့မှကိုက်ကွက်မရတဲ့ခါတိုက်စစ်တမျိုးဆင်လာတယ်။ကျွဲတကောင်ကောခုချက်ချင်းနဲ့ခုံအုပ်လိုက်တော်မလို့နဲ့တော်ဝေါဟိမ့်ဟောက်ပြီးကျွဲရီတကောင်ချင်း꿰သွားအောင်ခုံပေါက်ချင်းချောင်းနေတယ်။ဘူးတော့ကျွဲမိုက်တုံးကောင်မှာအတွေ့အုံရှိပြီးသားဖြစ်တာကြောင့်ဖင်ချင်းပူးထားရနဲ့လုံးဝခွာမသွား။ကြားအနားကိုရောက်လာတိုင်း ကြာအုံခတ်နေရမဲလုံးကလည်းကျွဲမိုက်ຕົงကနဲ့ဖင်ချင်းပူးထားလိုက်တစ်စက်တစ်စက်ထွက်ခွာခတ်လိုက်နဲ့ manned ကြီးလာတယ်ဒီလိုနဲ့ကြာကမဲလုံးကိုတပြေးပြေးတောင်းລະမှုခြုံလာအောင်မြားခေါ်သွားတယ်မဲလုံးကကြာကြီးတို့မြားခုံနေအောင်ទីပုံမရကျွဲပေါက်တကောင်ပီပီ manned ဝင်ပြီးကြာအိမ်နောက်ကိုဝေးခတ်နေတယ်မဲလုံးနဲ့ကြာကြီးတို့တိုက်ခတ်နေရမကြခင်နေဝင်သွားတယ်ကြာကြီးကလည်းမဲလုံးရဲ့အော်တန်ကိုကြားနေရတဲ့အခါ ตาหม่อมมาลาจาบะบิเมลုံจ้ายไก่ทาบิกูจาบะลุอ้อขออคุณีตองหนิมีะตูตอตูแลจ้าอยู่จอกดาจ้ะจ้วยไหมกูบ่อมาซินเยโมชุบ์ทวาบิเมจ้วยจ้างละอะเนเปลี่ยนเมยอกละแตตาหม่อมห่าบุอุปาทาเนสีเมียวเรมีตอกกูซีนะยอกละจิมะเมลုံว่ารอตองละมุฉုံเนมาจ้าไก่ขันยาลุเต็งหนิบิอะแมมาเมลုံห่าต้วยจုံเนบ่าเดอะเปียงจ้วยป่าวตะกางบิบิ သူသူ့မောင်အားကိုးပြီးမမကန်ကန်ကြားနောက်လိုက်ခက်မိလို့ကြာကြိုက်သေးစွမ်းရတာဖြစ်နေတယ်။သူ့သားနဲ့ကျွဲမိုက်တုံးကကျွဲလိတကောင်လိုမှဘာမှမဖြစ်ပေမယ့်ဒီနှစ်မိုးတွင်မှာသစ်ဆွဲဖို့ရွယ်ထားတဲ့မဲလုံးကျွဲပေါက်တကောင်ဆုံးပါသွားတာကြောင့်ဥပဒတာကများနှမျောတက်တာစွာစုတ်တက်တက်တဲ့နေမိုးတိမ်စာမှာခြောက်ကန်နာရှိသဘောစာခြုံတော်ဟာပုံငက်တွေအီတန်ကိုကြားရ아요 သူတို့ညီကိုမှမောင်ဆိုးဥပါဟွေရဲ့တားရပြပြီးရှေးမောင်ဆိုးကိုမောင်ဆိုးအလုပ်တွေကိုဝါဒနာအလွန်ကြီးရယ်သူတို့ညီကိုကပြားမြောက်ခော်လတာပြင်းပြီးချောင်းကန့်စက်မှာမြောက်တကောင်ကသွားဖမ်းဖို့တာမင်မိသားဖြစ်လေရယ်ပြားမြောက်ကိုသွားဖမ်းရတဲ့အကြောင်းရတော့ဆေးဆရာတယောက်ကချောင်းဆိုးတွေးပါယောကဖြစ်နေရယ်လူမမာတယောက်ကိုမြောက်တွေးနဲ့ဆေးတိုက်လို့ဖြစ်လေရယ်မောက်တွေးရဖို့အတွက်သူတို့ညီကိုကမြောက်တကောင်အရှင်ဖမ်းရမယ် ဖမ်းပြီးသားမြောင်ကိုခြေလက်ကျုပ်တုပ်ပြီးအရှင်လက်လက်လေကျောင်းတွေတပက်လင်းရအောင်ခံရမယ်။မြောင်လေကျောင်းတွေတပက်လင်းရရင်ညီကိုမြောင်ကိုစေးစရာရငွေ90ပြိမယ်လို့ကတိစကားပြောခဲ့တယ်။ငွေ90ကျဲဆိုတာသူ့တို့ညီကိုတို့မနှဲလာပဲ။ခြောက်ကနာဘီရှိတိတိုးတွေမှာကျစားတတ်တဲ့ပြားမြောင်ဆိုတာသူ့တို့ရွာအောက်ထောင်းမှာဖမ်းလို့ရနိုင်တယ်။အဲ့လိုစောင့်ကြည့်နေစမှာ သူတို့မိစေပုံကတ်တွေအချက်ပေးအောင်မြည်တဲ့အောင်ကြားကြရပါပဲ။ဒီရဲ့အကြနဲ့လက်တားပင်ဖွေဖွေပုံအလာကိုစောင့်နေတယ်။မြောက်တွေကိုမြင်ရင်လေးနဲ့စုံလာတဲ့ထော်ကြီးထော်လေးကမြောက်တွေမြင်တာနဲ့လက်တားပင်ပေါ်တနေရာမှာလမောင်းတဆုံလို့တဲချင်းတွေ့ရမယ်။ထို့လက်တန်းဆိုင်စာတွင်နဲ့ငပြောသည်လုံးထဲ့ပြီးဂျိုးကွင်းချတာကြရမယ်။လူတွေကျင်းနဲ့ငပြောသည်ထဲ့ပြီးနှိုက်ပြထားတာကိုမြင်တဲ့မြောက်တွေကလူကရေစမ်းနှာရှိလေရဲ့ပြင်းစင်းလာတဲ့ဒီပိုင်းနဲ့ ကျင်းနေရငပြော်သေးဘူးလာပြီးတော့နှံ့อยู่ထက်ကြရထိုကားလေးပေါ်ကလူဟာ क्व င်းရှော့ထောင်လာတဲ့သူကိုဆွေးလိုက်ရုံနဲ့ပြားမြောက်တကောင်ကိုအตาလေးရနိုင်နေတယ်ဒါကြောင့်နေဝက်အချင်းလေးတွားလုပ်လိုက်ရုံနဲ့ဝင်90ရမယ်မြောက်တကောင်ဖမ်းဖို့မောက်ဆွေးဥပါဦးရဲ့ตา၂ယောက်ဖြစ်တဲ့ထော်ជីနဲ့ထော်လီတို့ဟာသူတို့ရွာအောက်ဖက်ရှိချောင်းထဲမြောက်ဖမ်းတော့ပင်စင်နေကြတယ်သူတို့ဓဏိချောင်းမှာလူနဲ့ကျင်းရအော်အန်တီရေးပေးနိုင်တဲ့ ပိုက်တဲရဲမိချောင်းမပေါ်တာလေးငါနေ့ရှိသွားပြီ။ဘာကြီးဥလူအောင်ပြောကြတဲ့မိချောင်း哦ထော်ကြီးထော်လေးတို့ညီကောကနားစင်နေကြတယ်။ညီတို့ပင်ဖြစ်စီအကူဖြစ်သူထော်ရီအားအကူတတိပရဲ့အခါမှာထော်လေးအားဒါဆိုကျွန်တော်နဲ့တချောင်းမှာအကူယူလာပဲကျွန်တော်စိတ်ဆင်းနေမယ်လို့ပြောပြီးလှေးစိတ်ဆင်းလာတယ်။ထော်ကြီးနဲ့ထော်လေးတို့ညီကောနေရာမှာရှေးစီအတိုင်းလှေကိုမျောချပြီးတနစ်ချောင်းဘက်ထွက်လာတယ်။ ပင်နာလတ္တာပင်မကိုတက်လာကြတယ်။မြောက်တွင်ငုံကြည့်နေတဲ့နေရာပဲစီကဖြုံဖြုံမြောင်မြောင်ရုံးကန်တံကိုကြားလိုက်ရတယ်။ထော်ကြီးနဲ့ထော်လေးတို့မှာရုပ်တရက်စွာလန့်သွားကြတယ်။ထော်ရ။ဟိတ်ကကျွဲတွေွှွန်လာလို့နေလား။ဟုတ်မထင်နဲ့အကို။ဒါကြောင့်မြောက်တွေကအဲ့ဘက်ကိုစိတ်ဝင်စားကြည့်အောင်နေရ။ဟာွှွန်လို့နေရတာမဟုတ်ဘူး။ကျွဲနှကကဖွက်ခတ်နေပြီထင်တယ်။ဒါကြောင့်အတန်တွေကဒီလောက်စုနေနေလား။လာလာ ချင်းနေသွားကြည့်啊。百度墜裡了。尼古尿啊啊嘆加搖笑到炸。墮到便呢飄散虛念的年那搖到猛蘇尼古尿ဖြစ်တဲ့潮衣呢潮里都嘛 cheio 爛抖到。燈缸呢燈缸啊替機踏蹦呢。第三聖燈缸嘛別成個咧踏蹦呢也沒提。都孤籠咻累閉閉。燈缸呢燈缸啊沒塞နိုင်了閉。徹底徹底徒那缸踏蹦呢啊咻뇽呢啊。 ထို့င်းနဲ့ထော်လီတို့ရောလာဆင်းနေ။ဟာ၊ကျွဲတွေမှဟုတ်ဘူးကွာ။ကြားနဲ့မိကြောင်းပဲ။ဒီကောင်တွေကြည့်ရတာဒီရေအကျမှာမြောက်တွေလက်တာပြေမောဆင်းပြီး ng ားပစုံတွေဖမ်းဆားတတ်မှန်းသိလို့မြောက်ဖမ်းဆားအောင်လာရနေတွေ့ပြီးတပ်ပုတ်နေရမှဖြစ်မယ်။ဟုတ်မယ်အကို။ဒီနကောင်ကလည်းအညိုတွေကြည့်လိုက်တာလူလူမျက်နှာတော့ထ่มမပြေးသေးဘူး။ထ่มမပြေးရမှဟုတ်ဘူးကွာ။မပြေးနိုင်တော့တာ။ကြားခေါတအားကြိုက်ခဲထားရဲ့မိကြောင်းကလည်းအာကုန်တော့ သူအောက်အံပါအောင်ပြန်ハလို့မရတော့မိချောင်းရဲ့အပေါ်အံအသေးဆိုတော့အောက်အံမဲလှုပ်နိုင်တာအောင်ကြားလဲသူခေါင်မိချောင်းကကြေးနဲ့ညက်တလို့ကညက်တာတော့ထွက်ပြေးခြင်းဘယ်မဲ့ပြေးမရတော့ဘူးလေဒါကြောင့်သူတီကူတီတပ်ပုံနေတာဒီတော့ငါပြောမယ်တို့တလူလန့်တစ်ချောင်းစီပါတာပဲမင်းอ่ะကြာအောင်တအားသူမိပြီးဆိုရင်တလူကျိုကနစွေမှာမြဲညက်ချီတာပြီးတော့မြောက်လေချောင်းလေဘိုယူလာရတအောင်လှည့်ရတော့ပြေးယူ ငါမိကြောင်းအောက်အရင်ကအသားပြုတ်တလူနက်အားထိုးပြီးအလွတ်ကျူခြိထားလိုက်မယ်တို့မိကြောင်းထိုးနေကြဖေရောမှမကျွတ်နိုင်ဘူးစိတ်ထားရပါတယ်မင်းကကြားောက်တပန်ပန်နဲ့ထိုးထိုးနောက်ထော်ရမိကြောင်းကိုထိုးပြီးထော်လေးကကြားောက်ထိုးတက်လိုက်ကြတယ်အနောက်ယောမရဲ့အနောက်ချံဖြစ်တဲ့သူတို့နယ်တဝိုင်းမှာကြားရဲ့မိ့လိုက်ရတဲ့ဖြစ်တဲ့နှစ်တော်ပြတော်လာရောက်ပြီးဆိုရင်ကြားရဲ့တက်တာမှာတော့နှစ်တိုင်းလူလူဖြစ်နေတယ် အကုနဲ့မှာကြားရဲ့ကာလာတလာခန့်ရှိလာပဲအရင်လိုရက်ချမုတ်ပဲကျွဲကို၎င်းနွားကို၎င်း깟တဲ့နေရလဲနေစဉ်ရက်ဆက်ပဲပိုးပြီးထူးကြတာကတီချအီယာသူ깟တဲ့တဲ့မြကျွေးနွားတွေကိုပြင်မစားပဲဒီတိုင်းပစ်ထားခဲ့တယ်깟ထားခဲ့တဲ့ကျွေးနွားတွေကိုပေရောမှစားလေစားတာမှရှိဒါကြောင့်လဲတီချကိုနှစ်ချတွေးတော့ကြလို့သမုတ်ကြပဲရွာသူမျိုးရဲ့အလာအတော်လိုက်မရှာရတဲ့အခြေအနေပဲတီချကယူငင်ရခင်ရ ရှဲရဲကြရီလိုဟိမ့်တက်မပြီးပဲကြည့်ကန်းလိုအာတာခလိန်ကိုတိုင်လိုမြည်ရဲ့ကြာဆိုးຢູ່ရွာမုတ်ဆိုးရယ်လည်းမနိုင်နိုင်နိုင်ရွာမုတ်ဆိုးတို့မှာကြားကြိုက်ထားတဲ့နှွဲတိကြွားတိတို့နဲ့ပဲထောင်းပန်းတက်ကြလေဟာနှွဲတိကြားတိတို့ကိုပြန်လာမစားတဲ့ကြောင်ဘလို့မှမတန်နိုင်လူတွေကတော့ရွာတကြီးတွေနဲ့ရွာမုတ်ဆိုးတို့နေတိုင်းချိန်ဆနေကြတယ်နှောက်တော့ရွာသူရွာသားတွေကတကြီးနဲ့ရွာမုတ်ဆိုးတွေကိုပြောင်ပြောင်တင်းတင်းနဲ့ဝိုင်းအောင်ပြောလာတယ်ပြည်တင်စကားပြောလာတယ် ထိုအခါတကြီး ਨੇ ရွှေမုန်ဆိုးတွေတမယ်မီရဲ့နောက်짜တတ်တမငှာမှုသဘောတူကြတယ်။짜တတ်တမမှာသူรู้နေမှာမရှိ။ရှူမဘဝကညင်တောင်ရွာမှာပဲရှိတယ်။짜တတ်ခါမှာလဲစပား1000ပြေးရမယ်လို့ပြောတယ်။ရွှေမုန်ဆိုးတွေမှာလေယာကိုင်းချုံမြ мян စစလုံးကြတွေမဟုတ်တာကြောင့်စပားမပေးနိုင်။ထိုအခါ짜တတ်ခါစပား1000ကိုရွှေတကြီး1000ကတယောက်150စီ ਨੇ စံစပား150ကို လေအေကမြများရှိသူတွေမျှခံမှုသဘောတူလိုက်ကြတယ်။ကြာတတမအောင်သွားခေါ်နေပြီဆိုတဲ့နဲ့ရွာနီးချုပ်ဆက်တဲ့ဝိုင်ကိုတည်ရင်ပြန့်နှံ့သွားလေရ။ထို့အားမှာရွာသူရွာသားတွေမှာစိတ်အနှံငယ်ချမ်းသာသွားတယ်။ထို့ညကြာဆူရပန်းဖွေခုံးရွာတွေဝင်ပြီးနှွားတကောင်ဆွေးသွားပြန်တယ်။ကြာကြိုက်ခံရတဲ့ကျွင်းနွားတွေမှာအရှင်လက်လက်ကြာဆွဲရပာသွားတတ်ကြတယ်။ဒါကြောင့်ရွာရဲ့အိမ်အောက်မှာခြိတာတဲ့နှွားကိုကြာရိတ်လာဆွဲရမှာရွာသူရွာသားတွေမှာ ကြရည်ကိုထင်လာပြတယ်လို့မြင်လာရတယ်။ကြားဆွဲခံရတဲ့နှွားရင်နဲ့ကြာရ၊ဘီချင်းရှင်ပြီးချက်စည်းကိုခုံကျော်ပြေးထွက်သွားပြီးနှွားပန့်ရှင်ဥကလာကိုလည်းမြင်လေရတယ်လို့ဆိုတယ်။တန်ပုံးတီးကြဝလုံးခောက်ကြအော်ကြဟစ်ကြပိမ့်မယ်။ကြာရကလုံးဝမကြောက်ပဲနှွားယူဆွဲခေါ်သွားတယ်။ရွာပြန်ရောက်တဲ့အခါမှာခုတ်သွေးဖောက်တော့ပြီးဥကလာရဲ့နှွားတေယူတိအတိုင်းပစ်ထားခဲ့တယ်။ကြာသက်သမားကိုခေါ်ပြီးတန်ပုံးဆင်းလာရွာမှုဆိုရ ကွင်းမရွာကိုရောက်တာနဲ့တပြိုင်နက်ပန်ဖွေကုန်းရွာရှိဥကလရဲနွားကိုညကြစာတဲ့ကြောင့်ဂျာရတယ်။ဒါကြောင့်ဂျာသက်သမားရဲ့ရွာမုံဆူနေရွာကကွင်းမရွာမှာမနာပဲပန်ဖွေကုန်းရွာကိုရောက်လာတယ်။ဂျာသက်သမားရဲ့နာမည်မှာထော်ကြီးဖြစ်နေတယ်။သူ့နာမည်ကရိုးမတကြောမှာမကတောင်ချေပဲရွာတွေကလည်းသူ့နာမည်ကိုကြားဘူးကြတယ်။ဂျာသက်သမားထော်ရွာရွာထဲမှာဝင်ကရညကြစာကြီး깟တသွားတယ်။ဥကလရဲနွားទីကောင်ကိုជីပြီး သာဒကြီးအိမ်ကိုရောက်တာနဲ့ရွာတကြီးကိုတကြီးဒီကြားစုပ်ဂျုံမရရအောင်တတ်မယ်။ပင်တိုင်းရွာကြားကြိုက်လို့သိသေးတယ်ကမလေးရဂျုံနဲ့မောင်နှမဝင်ဝင်တော်တယ်လို့အမေကပြောတယ်။ဂျုံမသိပါဘူး။ဒီရလာခေါ်ရွာမှုဆွေနေအမေတို့ပြောမှသိတာ။ဂျုံနဲ့ကျုပ်ခွေ哦ဘနဲ့ရကြကြ။ထမင်းဝအောင်တော့ကျွေးရမယ်နော်။စိတ်ချပါလို့ပြောတော့သူကတကြီးတို့ရွာမှုဆွေပြောတဲ့ခတိတိုင်းမယ်နော်။တကြီးကလည်း ရမောဆူတွေပြောတဲ့အချိန်မှာပဲလို့ထတ်ပြောရတယ်။ဇာတသမာထော်ကြီးတို့ထမင်းကျွေးရမှာပြည့်တနာအနေငယ်ဖြစ်လေတယ်။ထော်ကြီးနဲ့သူ့ခွေကိုစတားဟင်းနဲ့ထမင်းတစားပွဲနဲ့ကျွေးရတယ်။တစားပွဲထဲမှာသူ့တော်ခွေရမောဆူနေအောင်နဲ့တကြီးလဲအတူဝင်စားလေရာ။ရွာတကြီးသားနဲ့ဇာတသမာထော်ကြီးကြမှာဘူချားလို့အမိပြီးတာနဲ့ခွေရလဲတပတ်ကံဝင်စားတယ်။ထော်ကြီးကစတားဟင်းကိုသူ့တပည့်စားရင်သူ့ခွေဖူချားလဲတပည့်ပဲ။ တကာတကာခွေပူ जा ပကံထဲမှာအသားဘက်တွေ ਨੇ ဖက်ပေးနေတယ်ထော်ရက်လည်းမှာခွေပူ जा ပကံကသမင်းလုံးတွေကပ်ပါလာတယ်။ထော်ကြီးကသူ့ခွေကိုလုံးဝမယုံရှာခွေတလုံးသူ့တလုံးပဲစားနေကြတယ်။တကြီးနဲ့ရွာမုံစုနေရမှာကြားတတ်သမားကိုအားနာနေမိမယ်ရှင်တွန့်တွန့်မယ်။သို့တော့ထော်ရက်ခွေပူ जा တကြီးနဲ့ရွာမုံစုနေရပကံကိုတော့လုံးဝမနိုင်သူ့တဲ့ခင်ထော်ရက်သမင်းစားတာလည်းပူ जा အဲ့ဒါယူနေသမင်းစားမယ်။ငါပုဂံကိုမနိုင်ရအောင်နော်လို့ပြောထားလို့လာမသိ။တကြီး ਨੇ ရွာမုတ်စိုးနေရပုဂံကိုဘယ်မှာဟော။ထော်ကြီးရပုဂံเนี่ยစတားတော့နေလို့လဲမနိုင်။အဲ့တည်းမရှိရောထော်ကြီး ਨੇ ပူကြတော့မှာတပုဂံ ਨੇ စားနေကြလို့ဆိုတယ်။အဲ့တဲအခါမှာလဲအတူတူအိတ်ကြတယ်။ဒီညတော့ကြားတတ်တမထော်ကြီး ਨੇ ခွေးပူကြတော့မှာကြားတတ်ဖို့ထွက်ကြမှာဖြစ်တာကြအတူတကွာအိတ်ဆက်ရမှာမဟုတ်ပြီ။ ဒီနေ့မနက်မှတင်ဆက်ပေးသွားတဲ့จาบลูเน่တော်ဤဝင်ကပါရဲ့ပထမပိုင်းလေးကနားစင်ပေးကြရတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိရဲ့နေ့လေးဖြစ်ပါစေရှင်